ทีแอนด์โซลูชั่นแบรนด์ก็โดนอาศัยอย่างเปลี่ยนเลยไอ้ที่อุตส่าห์เลี้ยบีโทนี่มูลีก็ทุ่งเด็กวันดาดีทรีโดนอาศัยอย่างเลยไอ้ที่อาศัยอย่างไหนอย่างไอ้ที่อาศัยอย่างไหนอย่างโดนอะไรกูรีวิวเลยเสียงบีดอกไปตัวไหนเนาะฮัลโหลอารมณ์ไม่เหมือนมาชีวิธีมันยังไงก็สมัติจู่ชาแนลนี้ก็ในเจนเลยจู่สูงเลยไปทีนี้ก็รอโดนานำยูเย่รีวิวเลยกูเสียงบีบีตัวไหนไอ้มาอะไรอยู่มาพิโอเคโดนารีวิวฟิล์มสุดรอดีโดนาเนี่ยเป็นตัวพี่อ๋อโดนากูเล่นอะไรมาละกูเล่นอะไรมาละพี่โดนาไม่เล่นรู้อะไรละจะไล่รู้อะไรโดนาเนี่ยเป็นตัวพี่อ๋อดีทีดีไทยเดี๋ยวจะอะไรกูวิดีโอที่มีตัวพี่ที่เขาไม่จีอะไรอยู่ส่วนดีชั้นเนี่ยมา playlist ชีไอ playlist เดี๋ยวเวลาได้เลยโดนาสวยกางเลยนี่ชีไอเทวินจิโร่เลยไอ้ดามอยวิดีโอบอกเตยาจอดินทาวิจัยไอเดียจอดเอซีซีลีเชียร์ยาเดี๋ยวเนาะเอซีซีลีตาจิจิโร่เลยยาไปลูกเนาะจีเอ็มโซลูชั่นอะโดนาเนี่ยโทนี่มูลีก็ทุ่งเดโดนาหนึ่งมิวโก้เชียร์เชียร์เชียร์ไปอ่ะเปล่าตัวไหมแต่ถ้ามาอุ้งนี่เนี่ยจะอ้าวไอ้ยี่จีไอเช่โดนาไอ้ดีจีเอ็มโซลูชั่นโดนาเนี่ยดีวันดาโดนาวันดาโดนาเราไปเปล่าไหมเนาะดีวันดาดีทรีวันดาดีทรีโดนาลิโอก็โดนไปเนี่ยเลยยามาลาสุยินโดGM Solution Brand ဆိုရင်တော့ကတော့မနဲ့မလိမ့်နေရတယ်။သူကတအားကိုညူးညံ့ပြော့ပြောင်းမြင်သာလုံးတဲ့အတွက်ကြောင့်သူ့ကိုကော်တွန်ဘက်နဲ့လိမ့်လိုက်လို့လည်းဘာမှအကျိုးအနည်းတင်ရအရေးကောင်းသွားဘူးเนาะ။အဲ့လိုလေးရှိတယ်။အဲ Tony Moly Wonder Tea 3 Toner လေးသုံးမယ်ဆိုရင်တော့ညာဘက်ဆိုရင်အဲကော်တွန်ဘလေးနဲ့လိမ့်ပြီးရင်အဆင်ပြေရဲ့။ဒါပေမဲ့အမလိမ့်နေရရဲ့ကွာဒီလား။ဒါပေမဲ့အဲတိုနီမိုလီယာကြတော့ဒီ GM Solution တက်ဆိုင်နည်းနည်းလေးပြင်းကျင်နေဆိုတဲ့အတွက်ကြောင့်ဒီကော်တွန်ဘလေးနဲ့လိမ့်မယ်ဆိုရင်ဒီမျက်နှာမှာနည်းနည်းပပအကျွင့်အကျန်လေးတွေပယ်ရင်ပယ်သွားနိုင်တယ်သူရဲ့အာနိသင်ကနည်းနည်းလေးပို့ပြီးတော့ပြင်းတယ်ဆိုတော့ GM Solution တက်ဆိုင်လေအဲ့တော့အနည်းချုပ်ရမယ်ဆိုရင် GM Solution ဆိုရင်တော့ကော်တွန်ဘနဲ့မလိမ့်လဲရရဲ့ဘာမှဖြစ်ဘူးလိမ့်လဲဘာမှမထူးသွားဘူးမလိမ့်လဲဘာမှမဖြစ်သွားဘူးကွာတကယ်လို့လိမ့်မယ်ဆိုရင်ပွတ်တိုက်မှုအားရများပြီးတော့အရေးအကြောင်းထွက်နှုန်းပို့ပြီးတော့မြန်စေနိုင်တဲ့အတွက်ကြောင့်ကော်တွန်ဘက်နဲ့မလိမ့်ရဘူးကွာအဲ့လိုလိမ့်စရာမလိုတဲ့တူနာအဲ့လိုမျိုးဆိုရင်မလိမ့်တာပိုကောင်းတယ်เนาะအဲ့ဒါ GM Solution ဆိုရင်ဒီတိုင်းလေးပဲ Wonder ဆိုရင်တော့တစ်ခါလေးလိမ့်ပြီးအဲ့တစ်ခါလေးလိမ့်ပြီးဆိုဘယ်လိုလိမ့်ပြရမလဲဆိုရင်မနေ့နေ့ညနှစ်ခါလိမ့်နေမလားညဘက်ပဲလိမ့်ပြီးကော်တွန်ဘက်လေးနဲ့အဲ့လိုလေးလိမ့်ပြီးအဆင်ပြေရယ်เนาะကော်တွန်ဘက်ပါပါလေးကိုတူနာကြီးရွှဲနေအောင်ထည့်ပြီးတော့ mini mask အနေနဲ့3မိနစ်လောက်ကပ်ပြီးခွာလိုက်အဲ့လိုမျိုးလုပ်မဲဆိုလို့ရှိရင်ဘဲတိုနာအမျိုးအစားပိုကောင်းလဲဆိုရင် GM Solution လားဒါမှမဟုတ် Wonder Tea 3လားဆိုရင်တော့ GM Solution ကပိုကောင်းပါတယ် Wonder Tea 3ကကြတော့နည်းနည်းပြင်းတယ် Tea 3ပါရတဲ့သူကအသားကို dry ဖြစ်စေအဲ့တော့ဒီ Wonder Tea 3တိုနာကိုတော့3မိနစ် mask အနေနဲ့မသုံးစေချင်ဘူး GM Solution ဆိုရင်တော့သုံးလို့ရရင်နော်အခုပြောမှာကတော့ skin tight skin tight ဆိုရင် GM Solution စာပြောမယ် GM Solution ရဲ့ skin tight က normal skin ရယ် dry skin သမားဆိုလဲရယ်ပြီးရင် combination လေးရရယ် white လေးရရယ်အကုန်ရရယ် sensitive skin သမားဆိုရင်တော့ကတိတ်ပြီးတော့မရကြဘူးတကယ်လို့ကွာ sensitive skin သမားဆိုလို့ရှိရင်အဲ GM solution ကပဲထုတ်တဲ့အဖြူရောင်လေးရှိရယ်အဲ့ဒီဥစ္စာလေးသုံးပြီးနော်အဲ့ဒီတော့ line ခြုံပြောရမယ်ဆိုရင် GM solution ပလဲတူနာလေးက all skin type ပုံစံနဲ့ရရယ် sensitive skin သမားတော်မှာတချို့အရင် very sensitive မဟုတ်ရင်တဲ့နိုင်တယ်အဲသူ့ရဲ့ skin type က okay ဒါဆိုရင် wonderTony Moly Wonder Tea 3 Toner အဲ့ဒီဟာလေးရဲ့ skin type ကကြတော့ dry skin သမားပြီး tea 3နဲ့မတည့်တဲ့ skin သမားအဲ့ရလွဲလို့ရှင်ကြံနာရတယ်ပြောချင်တာကတော့ normal ရတယ်ပြီးလို့ရှိရင် combination ရတယ် oily သမား oily သမားဆိုပိုတော့ရသေးရယ်ကွာအရန်ရှယ်ရတယ်ဒါပေမဲ့တော့ dry skin သမားဆိုရင်တော့ရောင်လို့တော့တော့မသုံးနဲ့နော် skin type ပြီးသွားပြီဆိုတော့ skin ကိုစမ်းသွားမယ် skin ကိုစမ်းသွားမယ်ဆိုရင်ကိုကဝတ်ချက်အစီဘူးတွေအများကြီးရှိနေတယ်ရောင်ရမ်းညီမြန်းနိုင်လဲအများကြီးရှိနေတယ်ဆိုရင်တော့ Wonder Tea 3 Toner လေးကိုပဲသုံးပါလို့เนาะအဲဒါမှမဟုတ်ကတခါတလေမှပဲဝက်ချံတစ်လုံးစားနှလုံးစားပောက်တတ်တယ်အစီဘူးနေချင်းထွက်တတ်တယ်ဆိုရင်တော့ GM Solution Toner လေးကိုသုံးပါလို့เนาะဒါရော Skin Concern Skin Tight ရယ် Skin Concern ရယ်ပြီးသွားပြီဆိုတော့အော်ငါရဲ့ Skin ဆိုရင်တော့ Bare Toner လေးသုံးသင့်တယ် Bare Toner လေးရွေးသင့်တယ်ဆိုတော့တော်တော်သိလောက်ပြီเนาะ Okay ဒါဆိုရင် Ingredients အပိုင်းသွားမယ် Ingredients ကကြတော့ GM Solution ကအဲတူမှာအဲ့မှာပြောမယ်အဝိဒီယက်တဲ့ကတော့အများကြီးပါအဲ့ထဲကမှ main ပါတာလေးတွေပဲပြောမယ်နော်အသားကြီး winglet ဆိုပြည်စီရဲ့ deep ocean play ပါရေးပြီးလို့ရှိရင်ရေဓာတ်ကို share ဖြည့်ပေးတယ်ကွာ hyaluronic acid ပါရေးပြီးရင်နောက်ထပ်တစ်ခုကလေ
สกาลีดีอะมายูลีดีอะลูกแม่เจ้าลีตตตีลีพิกเมนเทชั่นปออะลูกตตีลีดีกว่าอะไอ้นี่องศาลีดีกูตัดตาซิเยนายซินไมค์ปาไปแล้วสิงคลิสเตอรินปาเยกว่าอะถ้าซื้อดาอต้าอยู่แล้วตลอดอยู่หล่ปะซิเยอย่าอีปาดาอะตะเกลูกูอะลูกชูปะเล้ใบเนี่ยไม่เตะดาซิเยกว่าจ้ะล่ะอะลูกမျိုးซื้อเนาะไม่ต้องดิอะแล้วอินกรีเดียนท์กูจีไลอ๋องางาสกินเนี่ยสุดที่อินกรีเดียนท์เนี่ยเตะดิอะเตะเลยสุต้องบ่เนาะไปแล้วสิงวันดาโทนี่โมลีทีทรีกาจาโตตูกตัวเนี่ย ingredient main ก็ตี3ป่ะเนาะไอ้ไอ้တော့กว่าตี3เนี่ยได้เลยส่วนตรงตี3เนี่ยไม่ได้อุสมไม่ต้องเลยถ้าเป็นบามา3 2ไม่ရှိอูตู้มาปาวินเนี่ยอสาสงไลตี้เสียแล้วไม่รู้กว่าอดิก็ main ป่าล่ะជីไลยาวไว้เนาะအခုပြောမှာတော့ဝဲတာအဲဘယ်လိုရာသီဥတုမှာဘယ်ဒူနာရွေးချယ်တင်လဲဆိုရင်တော့နှွေမိုးစာအကုံရတာကတော့ GM solution ကအာတူနာလေးရအစင်ပြေတဲ့အကုံဘယ်လိုရာသီဥတုဖြစ်ဖြစ်ရရဲ့အဲအဲ့မှာတစ်ခုပြောမယ်အာတိုနီမိုလီကတော့မညာဘူးလားဆိုရင်တော့ရတော့ရပါတယ်ဒါပေမဲ့သူက T3 ပါရဲ့အတွက်ကြောင့်ကိုကအာ super oily skin သမားဆိုရင်တော့ all skin တိုက်ရရယ်ကို skin နဲ့မူတည်သွားတာပေါ့နော်ဒါမှမဟုတ်ကို normal သမားအဲဒါမှမဟုတ် combination လောက်ဆိုလို့ရှိရင်တော့ဒီ wonder tea tree toner လေးကိုကသုံးခြင်းနဲ့ wash and see ဘူးကလည်းရှိနေတယ်ဆိုရင်တော့အာညဆိုရင်ညအဲမနက်တော့မသုံးပါနဲ့ညဘက်လောက်ပဲပေါ့နော်တနေ့ကိုတစ်ချိန်လောက်ပဲသုံးပြီးမနက်ဖက်ဆိုရင် toner ပျော့ပျော့လေး toner ပျော့ပျော့လေးဆိုပါရှိတယ် simple toner ရှိရယ်နော်အဲ့လို toner ပျော့ပျော့လေးကိုအစားထိုးပြီးသုံးပြီးအဲ့လိုလေးတည်တည်ချာချာသုံးပြီးအာ moon ness အဲနှွေမိုးကတော့အဆင်ပြေရယ်ကွာစောင်းကကြတော့နဂိုရီယာစကင်က dry ဖြစ်တယ် dry ဖြစ်တတ်တယ်အဲ့ဒါအောင်မှာ T3 က dry ဖြစ်စီရယ်ဆိုတော့ပိုပြီး dry ဖြစ်သွားမှာဆိုလို့လေအဲ့ဒါ dehydration နေဖြစ်သွားမှာဆိုလို့အာတကယ်လို့ကိုကစောင်းနေသုံးမဲ့ဆိုရင်တနေ့ကိုတစ်ချိန်လောက်ပဲသုံးပြီးမနက်ဖက်ကိုပျော့ပျော့လေးသုံးပြီးနော်အခုပြောတာလေတော်တော်လေးစုံသွားပြီဆိုတော့ budget safe ဘယ်ဥစားကဖြစ်လဲတစ်ချက်ကြည့်မယ်အာ GM solution ဆိုရင်တော့သူက600မီပါရဲ့ doubling ကို18,000 18,000 ဝန်းကျင်ရှိရဲ့နောက်ခုလုံးကတော့ကိုရီးယားပဲเนาะအဲအဲ့လောက်ဝန်းကျင်ရှိရဲ့တိုနီမိုလီဝန်နာကကြတော့900မီပါရဲ့ဥစ္စာကိုသူကလည်း18,000 18,000 ဝန်းကျင်ပဲဈေးကတော့မတိမ်မြင်သွားရဲ့မီအရာမီအားဖြင့်ဆိုလို့ရှိရင် GM solution ကပုံများရဲ့ဆိုတော့ GM solution ကပို့ပြီးတော့ budget save ဖြစ်တယ်သူတို့ရှင်းလိုက်ရင်เนาะတကယ်တကယ်ကတော့နှစ်ခုလုံးက budget save ဖြစ်တယ်ကွာသူက900မီတပူကိုတယောက်ထဲသုံးအရာပါရသုံးဘယ်လောက်ခံ600လောက်တော့ဒါလေးခံတယ်ကွာဒါတော့မှအရာပါရသုံးတယ်လို့เนาะအရာပါရမတကယ်အရာပါရသုံးတယ်ပုံမှန်တိုင်းသုံးနေရဆိုရင်၈လ၉လလောက်အသားလေးခံတယ်ကွာသုံးနေရလို့ဆိုတိပါရင်တော့အဲ့လိုမျိုးဆိုတော့နှစ်ခုလုံးကတော့ budget safe ဖြစ်ပါရဲ့လို့ budget safe လည်းဖြစ်တယ်ကွာပြီးအဲ့ brand ကလည်းလုံးဝကိုယ့်အတွက် safe ဖြစ်တယ်ကိုယ့် skin အတွက်သူ့ကိုသုံးလိုက်လို့ဘာမှအလိုကြီး shame မကောင်းရတာဘာညာမရှိဘူးကောင်းရတာပဲရှိရနော်အနည်းပြန်ချုပ်လိုက်မယ်ဆိုရင်ကိုက T3 နဲ့လည်းတည်တယ်ဝက်ချန်စီဘူးပဲလည်းအရန်များနေတယ်အာ combination oily skin သမားပဲဖြစ်နေတယ်ဆိုရင်တော့ wonder T3 toner လေးကိုသုံးပေးကိုကဝက်ချန်စီဘူးတစ်ခါလေးမှပေါက်တတ်တယ်တစ်လုံးနှလုံးစားလုံးစားနှလုံးစားလေးပဲပေါက်တတ်တယ်ပြီးလို့ရှိရင်ကိုကကို skin ကတအားကြီးလဲ sensitive မဖြစ်စေဘူးဒါပုံမှန်လေးပဲကြမ်းလေးပဲမျက်နှာလေးကိုဝင်းကျင်လို့ toner သုံးမယ်ဆိုရင်တော့ GM solution ကအဆိပ်ရောင်လေးကိုသုံးပါလို့နော်အခုလောက်ဆိုလို့ရှိရင် GM solution toner နဲ့ Tony Moly wonder T3 toner ပဲဥစားလေးကိုတော့ရင်ကောင်းလဲဆိုတာလေးတိလောက်ပြီပေါ့နော်ဒီဗီဒီယိုလေးကြည့်နေရင်လည်းမရှင်းလိုက်တာပဲဖြစ်ထက်ပြီးတော့တည်တင်တာလေးရှင်းမယ်ဖြစ်ဖြစ် comment box မှာ channel လို့ရပါတယ်လို့နော်ဒီဗီဒီယိုလေးကိုအခုလိုမျိုးကိုချိန်ချင်းဆုံးကြည့်ပြီးတော့ကျေးဇူးများကြီးတင်ပါတယ်ရှင်နောက်ထပ်ဗီဒီယိုလေးနဲ့ပြန်လည်ဆုံးသင့်မယ်နော်ချောင်းမြောင်းမြောင်းမြောင်း